Okay ကျွန်တော်အခုကတော့မြန်မာကျင်းလုံးတစ်လုံးဆွဲမှာပေါ့ကျွန်တော်တော် view သွားမယ်ကျွန်တော် polygon draw တဲ့က polygon ဟာနာ h ကျွန်တော်တို့ 1.5 inches ပြီးရင်ကျွန်တော် polygon တစ်ဆွဲမယ်ဘယ်နာ6နာ h okay ပြီးတော့ center ရှာမယ်အဲဒါလို့ c under စကားဆွဲမယ်ဟုတ်ပြီကျွန်တော်တို့ 3D view isometric သွားမယ် 3D up 3D rotate center point ဒီမှာဒီဝင်ကိုလှည့်မယ်30 degree Extrude hobby okay add under the center point okayဒီကစနစ်ဓာတ်တွေဖြတ်လို့ရတယ်ဒါဆုံးမှတ်ဒါကဆုံးမှတ် okay ကျွန်တော် loft 32ထဲမှာ loft ကျွန်တော် comment က LOF loft ပြီး point PO under ဒီ point ပြီး S under root okay ဒီအသေးတို့လည်းထုံးရတကောင်းမယ် point setting as root okay front view တော့မယ် spear ဆိုရင်ဒါကကျွန်တော်ဆိုရင်ချင်းလုံးရဲ့ central okay ကျွန်တော်အခွန်ကနှစ်ထပ်ဆိုတော့ဟုတ်ပြီ okay ကျွန်တော် subtract လုပ်မယ် subtract SUB subtract okay ဒီကတော့ union လုပ်မယ် UNI union okay ပြီးရင်ကျွန်တော် intersect okay ကျွန်တော် central နဲ့အတွက်တစ်ချောင်းခြာနာခဲ့မယ် okay ကျွန်တော် front view ကနေပြီးတော့ကျွန်တော် slide ဖြစ်မယ်SLI slice select under summit okay LA under layer properties ကျွန်တော်အသားတို့အတွက် solid ကိုပေးထားမယ်သူကတော့ချင်းစကားရောင်တန်တကားရောင်ပေါ့ okay ဒါတစ်ခါကျတော့ကျွန်တော် hole အပေါက်အတွက်သူကတော့အနက်ရောင်လုပ်ပြလိုက်ပြီးတော့ပြန်ဖြတ်မှာပေါ့ hole ဆိုတာလေးတော့ပြန်ဖြတ်မယ်ဒီအသေးတွေရော hole ဒီကောင်က solid okay ကျွန်တော် top view ကနေပြီးတော့ array ပို့လာသွားမယ် select under center 5ခု okay base under base block okay CO under အမဲပေါင်းလေးအခုကျွန်တော်တို့ select ဖတ်မယ်ပြီးကျွန်တော် 3D align select ဒီ point ရယ်ဒီ point ရယ်ဒီ point ရယ်ကိုကျွန်တော်ကဒီ point ရယ်ဒီ point ရယ်ဒီ point ရယ်ဆိုလိုက်တော့ဆက်မယ်okay တော့ပြောနေမှာတော့ array ပို့လာသွားမယ် select under central 5ခု under okay explore is under okay okay ဒီကျွန်တော်
ဒီ solid အသားကိုကျွန်တော် copy ကူးမယ် 2D wireframe 3D align 3D A တစ် point နှစ် point 3 point okay တစ် point နှစ် point 3 point okay မကပ်ဘူးအဲ့တော့ပြန်လုပ်မယ် okay 3D A 3D align the white the white 3 point ဟုတ်ကျွန်တော် the white the white 3 point okay တော့ကျွန်တော် top view ကနေကျွန်တော် array polar ပေါ်မယ် okay ကူပဲ okay ပြန် explore ace under copy တစ်ခုမယ်ပြန်ကျွန်တော်တို့ 3D align ထပ်ကပ်မယ်ပေါ့ 3D A 3D align select the point the point 3 point အဲ့တော့ကျွန်တော် the point the point 3 point okay အဲ့ဒါကိုကျွန်တော်လည်း 3D view ကြည့်မယ်ဟုတ်ပြီကျွန်တော်တို့ top view ကနေတော့ကျွန်တော် array polar ပွားမယ်ခု okay explore is under okay ကျွန်တော် CO under copy အနှံ့ရောင်လေးအတွက်ဒါအပေါက်လေးအတွက်သွားမယ်ပြီးရင်ကျွန်တော်တို့ okay 3D align 3D A select under the point 3 point okay the point 3 point okay တော့ပြောနေကြတော့ array ပေါ်မယ် array polar subtract မှာပါ array polar okay 5 under okay explore is under okay ကျွန်တော် solid အတွက်ကျွန်တော် copy ထပ်ကူးမယ် C O under okay 3D A 3D align the point 3 point အဲ့တော့ကျွန်တော်က the point 2 point 3 point okay ကျွန်တော် top view ကနေပြီးတော့ array polar ပွားမယ် select centroid 5 under okay explore is under okay okay အဲ့တော့ကျွန်တော်ကတခုဒီအနက်တွေကြောင့်ဖြတ်တော့မယ် delete ကျွန်တော် okay ကျွန်တော်လေးလုံးရပြီကျွန်တော် centroid line ကိုဖြတ်မယ် okay ကျွန်တော်ချင်းလုံးလေးတစ်ခုရပြီကျွန်တော်ချင်းလုံးလေးတစ်လုံး okay